တင်ခါတော့ကာ International Women Divided လို့နဲ့အကျန်ကဒီ Simple Body မှာအခမ်းအနားမလုပ်ဘူးလားနေပါ့။ဘယ်မှာလဲအကျန်ကိုကြာနေပါThank you.